အားလုံးပဲမင်္ဂလာပါရှင်ချိုကိုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်ပြမယ့်ဟင်းလေးကတော့ကြက်ဥအချိုနှက်ကလေးပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါဦးနော်ဟုတ်ကဲ့အရင်ဦးဆုံးအိုးပူလာပြီဆိုရင်တော့စီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့ကျွန်မပြုတ်ထားတဲ့ကြက်ဥလေးတွေကိုအကြောလေးတင်းအောင်ပေါ့နော်ကျွန်မအရင်ဆုံးကြော်ပါတယ်ရှင်အနှစ်လေးတွေကိုမှောက်ပြီးတော့အရင်ထည့်ရပါမယ်ရှင်အနှစ်မထွက်အောင်ပေါ့နော်ပြီးရင်တစ်ဖက်ကအနှစ်လေးတွေနည်းနည်းလေးအကြောတင်းလာပြီဆိုရင်တော့တစ်ဖက်ကိုလှန်ပေးရပါမယ်ရှင်အဲ့လိုကြော်ပြီးတော့နှက်တာပို့ပြီးတော့စားကောင်းပါတယ်နော်ပြီးရင်တော့ကြက်ဥတွေကိုတစ်ခုချင်းစီပကံနဲ့ပြန်ထည့်ပါမယ်ရှင်ဟုတ်ကဲ့ပြီးသွားရင်တော့ကျွန်မအဲ့ဒီစီတဲကိုကြက်သွန်အကွင်းလေးတွေလီးထားပါတယ်ရှင်အဲ့ဒီကြက်သွန်လေးတွေထည့်ပါမယ်ရှင်ပြီးရင်တော့ကျွန်မပဲငပြားကြီးအကြည်ထည့်ပါတယ်ရှင်ပြီးရင်အနောက်ရည်ထည့်ပါမယ်ရှင်ဟုတ်ကဲ့ပြီးရင်တော့တေချာလေးမှွေပေးပါမယ်ခရုစီထည့်ပါမယ်ရှင်ဟုတ်ကဲ့ပြီးသွားရင်တော့ကျွန်မစောစောကကြော်ထားတဲ့ကြက်ဥတွေထည့်ပါတယ်ရှင်ပြီးရင်တော့အသားလေးပေါ့နော်အနှစ်ကလေးတွေမထွက်အောင်လို့အသားလေးဖွာပြီးတော့မှွေပေးရပါမယ်ရှင်ပြီးရင်တော့ကျွန်မအရသာအတွက်အချိုမှုတ်ထည့်ပါတယ်ရှင်ငပြားလေးထည့်ပါမယ်ရှင်ဟုတ်ကဲ့ပြီးရင်တော့နှံ့အောင်မှွေပေးပါမယ်ဒီဟင်းလေးကလည်းတစ်မျိုးစားကောင်းပါတယ်เนาะကြက်ဥလေးကိုအချိုနှက်ထားတဲ့အတွက်လူကြီးတွေအတွက်လည်းတင့်တော်ပါတယ်ကလေးတွေအတွက်ဆိုလည်းတင့်တော်ပါတယ်ရှင်အချိုနှက်လေးဆိုတော့ပေါ့နော်စားလို့ကောင်းပါတယ်ပြီးရင်အသားလေးပေါ့နော်ကျမတို့ချော့ပြီးတော့မှွေပေးရပါမယ်ရှင်ဘာလို့ဆိုအနှစ်ထွက်မှာဆိုလို့ပေါ့နော်ဟုတ်ကဲ့အခုဆိုရင်တော့အရသာကောင်းမွန်ပြီးထမင်းစားလို့လည်းမိန်နဲ့ကြက်ဥအချိုကြော်နှက်လေးရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်